1942ခုနှစ်ဖေဖော်ဝါရီ12ရက်နေ့မှာတောင်တန်းနယ်ပြည်မခေါင်းဆောင်တွေကြားချုပ်ဆိုခဲ့တဲ့ပင်လုံစာချုပ်ဟာ1962ခုနှစ်နောက်ပိုင်းဘာကြောင့်ကြောင်ထိုးခံခဲ့ရတာလဲဆိုတဲ့အပေါ်မတ်လ2ရက်နေ့ကရန်ကုန်မှာဆွေးနွေးခဲ့ကြပါတယ် I would conclude Myanmar these days is in a way again on a crossroad to find national unity or not သမိုင်းပညာရှင်တွေလေးလာသူတွေပါဝင်တဲ့ဒီဆွေးနွေးပွဲကိုရန်ကုန်မြို့ဆော်လမွန်တာဝါမှာပြုလုပ်ခဲ့ပြီးလူနည်းစုတိုင်းရင်းသားတွေနဲ့မြန်မာလူများစုကြားကကာစီနေတဲ့တိုင်းတွေပေါ်အဖြေရှာဖို့လိုတယ်လို့ဆိုပါတယ်။ပင်လုံစာချုပ်ချုပ်ဖို့အတွက်ကိုစီဝေထိုင်တဲ့အချိန်ခါတုန်းကပြည်မနဲ့တောင်တန်းဒေသအထုဒေသရှိတယ်။အဲ့ဒီမှာပြင်ဆိုတာကတော့ဘာပဲပြောပြည်မမှာပါပီးတာလို့ဆိုတာဟာလို့ယူဆလို့ပဲမဖိတ်တာလားလို့အဲ့လိုပြန်ပြောပြတဲ့ကရင်ကောင်းဆောင်လည်းရှိတယ်။နင်းနဲ့စောရကတဲ့ရပါတယ်လို့ဆိုရင်ကရင်ကပြည်မမှလည်းရှိတယ်တောင်တန်းမှရှိတယ်တောင်တန်းကရင်နဲ့ပြည်မကရင်ကြားမှာလည်းနည်းနည်းဟိုပါဘောနော်ဝေယောဒီနည်းနည်းရှိတယ်ဆိုတဲ့ဟာတော့သုံးသပ်မိတယ်တွေ့ရတယ်ကရင်ကိုတောင်တန်းနေသားမှာထက်သွင်းထားခြင်းမပြုတ်တဲ့အတွက်ကြောင့်မလို့ပြည်မမှပါပီးသားဖြစ်တဲ့အောင်မဖိတ်တာလားအဲ့ဒါလည်းပဲမရှင်းဘူးဖြစ်တယ်တဲ့ခေဆက်ဆက်အစိုးရတွေကြောင့်ပင်လုံစာချုပ်ရဲ့တကယ့်အနှစ်သာရဟာဂူရဲရောက်နေပြီလို့ဝေဖန်ပြောဆိုခဲ့ကြပြီးဗိုလ်ချုပ်အောင်ဆန်ကြိုးပမ်းခဲ့တဲ့တကယ့်စစ်မှန်တဲ့ပြည်ထောင်စုရဲ့အတိတ်ပဲဟာကြက်ွယ်နေခဲ့တယ်လို့ဆိုပါတယ်။ဒီပင်လူစာချုပ်ဟာအလကားလုပ်ထားတဲ့စာချုပ်မဟုတ်ဘူး။အားလုံးသဘောတူပြီးလက်မှတ်တို့ကဘာတိကြီးညာတဲ့စာချုပ်တစ်ခုပဲ။အဲ့စာချုပ်ကြောင့်ပင်လူမီလာကကြောင်းလဲပြည်တော်စုမြန်မာနိုင်ငံတော်ပေါ်လာတာပဲ။ဒါကဘယ်သူမှညှင်းလို့မရဘူး။ညှင်းညင်းတဲ့လူရှိမှာပေါ့လေ။ဒါပေမဲ့အခုတတိကနေ့ပြည်တော်စုမြန်မာနိုင်ငံခေါ်နေနေရမြကာလပတ်လုံးပင်လုံစာချုပ်နဲ့ကင်းလို့မရဘူးဆိုတာအတိပြုမိဖို့လိုတယ်နော်1948ခုနှစ်ပင်လုံစာချုပ်အတွင်မြန်မာကိုယ်စားလှယ်အဖွဲ့နဲ့ရှမ်းချင်းကချင်နဲ့ရှမ်းလူမျိုးစုခေါင်းဆောင်တွေကြားတောင်တန်းနယ်ပြည်မှာပူပေါင်းပြီးလွတ်လပ်ရေးရဖို့နန်းလူညီများရှိဖို့ချုပ်ဆိုခဲ့တဲ့ပြည်ထောင်စုသမ္မတနိုင်ငံဖော်ဆောင်ရေးစာချုပ်တစ်ခုဖြစ်ပါတယ်